tomorrow go how to set safety parameter ba edit demonstration ya ba how to set safety parameter de ma ba ri ba me so tomorrow shallow control ri ba me safety control ri ba me safety depth ba me deep control ba me shallow control ကို tomorrow wa ba ne phi pi ya le so deepest one ne phi pi ya me safety control safety depth ကိုတော့ကျွန်တော် deepest drop plus UKC နဲ့ဖြည့်ပေးရမယ် deep control ကိုတော့ကျွန်တော် twice at deepest drop နဲ့ဖြည့်ပေးရပါမယ်ကျွန်တော်အခုလက်ရှိသင်္ဘောရဲ့ maximum drop ကကြတော့ကျွန်တော် 10.63 ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့က safety parameter ထဲမှာ deepest drop ကိုကျွန်တော် 10.63 လို့ဖြည့်ပါမယ် safety control ကြတော့ဒီ FMS ရဲ့FMA instruction ရှိရဲ RDC 0710 R01 မှာကြတော့ဘာ instruction လောက်ထားလဲဆိုတော့ deep address plus UKC လို့ပြောပါတယ်။အားကြောင့်မလို့ကျွန်တော်တို့က deep address အပြင်ဟိုမှာ UKC ထည့်ပြီးပေါင်းပြရပါမယ်။ UKC ကိုကြတော့ကျွန်တော်တို့ရဲ့ဒီကျွန်တော် navigation plan FMS 060100 R4.2 ထဲမှာ UKC ကိုဘယ်လိုပြောလဲဆိုတော့UKC က ocean မှာဆိုလို့ရှိရင် 50% drop ဖြစ်ပြီးတော့ narrow passage port ဘက်တင်မှာဆိုလို့ရှိရင် 10% drop ဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့က UKC ကိုပို့ပြီး clear ဖြစ်အောင်လို့ 50% နဲ့ပဲကျွန်တော်ယူပါမယ်။အားကြောင့်မလို့ကျွန်တော်တို့က deep address plus UKC ဖြစ်တဲ့အတွက်ကြောင့်မလို့ UKC က 50% ကိုကျွန်တော်ထပ်ပြီးတော့ထည့်ပြီးပေါင်းပြရပါမယ်။အားကြောင့်မလို့ကျွန်တော်တို့ကဒီကျွန်တော် ASE ထဲမှာ10.63 ကိုတော့ထည့်လိုက်ပါတယ်။အဲဆိုလို့ရှိရင် 50% drop က 1.59 total ကကြတော့ 12.22 ဖြစ်သွားပါတယ်။အဲကျွန်တော်တို့ရဲ့ safety control က 12.22 ပါ။ safety depth နဲ့ safety control ကအတူတူပါပဲ။ UKC ပဲ။အဲဒါကြောင့်မလို့ 12.22 ပါပဲ။အဲ deep control ကကြတော့ deep control ကဒီမှာဘာပြောရလဲဆိုတော့ deep control ကတော့deep drop ရဲ့နှစ်ဆလို့သူပြောပါတယ်အားကြောင့်မလို့ကျွန်တော်တို့ကတန်ပွိုင်း73အမြောက်နှစ်ပါ 21.26 ဖြစ်ပါတယ် 21.26 အားလို့ရှင်ကျွန်တော်တို့လိုချင်တဲ့ data တွေစုံသွားပါပြီကျွန်တော်တို့ကအဲ့ဒါကို edit ထဲမှာထည့်လို့ရပါတယ်နော်တော့ကာစာလေးကိုမီနူးပဲစာပြီးသွားပါမယ်မီနူးမှာကျွန်တော်ကကလစ်လုပ်ပါမယ်ပြီးသွားရင်ကျွန်တော် view ကိုသွားပါမယ် view ကနေပြီးတော့မှ option ကိုသွားပါမယ် option ထဲကနေပြီးတော့ check command ကိုသွားပါမယ် check command ကနေမှကျွန်တော် next ကိုနှိပ်ရပါမယ်အဲ့မှာကျွန်တော်ထည့်ခြင်းနဲ့ shallow control ဆိုလို့ရှိရင် deepest drop ပဲဖြစ်တဲ့အတွက်ကြောင့်မလို့10.63မှာကျွန်တော်ကဒီမှာဒသမနဲ့ထည့်လို့မရတဲ့အတွက်ကြောင့်မလို့ကျွန်တော် 17 ထည့်ပါမယ် safety depth ကလည်း safety depth ကလည်းကျွန်တော်ဒီမှာတွက်ထားရတာမယ် 12.22 ပါဒါပေမဲ့ကျွန်တော်က point နဲ့ထည့်လို့မရတဲ့အတွက်ကြောင့်မလို့13ထည့်ပါတယ်နောက်တစ်ခုက safety control ပါ safety control ကလည်းကျွန်တော်ဒီမှာ 12.22 ပါပဲအားကြောင့်ကျွန်တော်ဒီမှာ safety control ကို point နဲ့ထည့်လို့မရတဲ့အတွက်ကြောင့်မလို့13ထည့်ပါတယ် deep control deep control ကကျွန်တော်တို့က deep drop နဲ့2ဆလို့ပြောရတဲ့အတွက်ကြောင့်မလို့21.26ပါ21.26ကလည်းဒသမနဲ့ထည့်လို့မရတဲ့အတွက်ကြောင့်မလို့ကျွန်တော်22ထည့်ပါတယ် enter အဲဆိုရင်ကျွန်တော်တို့ဒီမှာထည့်ရတဲ့ safety parameter တွေအကုန်လုံးပြီးသွားပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့edit demonstration ရဲ့ how to set safety parameter ပဲဖြစ်ပါတယ်ခင်ဗျအဲ့လိုမျိုးပဲကျွန်တော်နောက်တနည်းနဲ့ဒီကနေပြောဝင်လို့ရတာရှိပါသေးတယ်ကျွန်တော် menu ကနေမသွားဘဲနဲ့ shortcut နည်းနဲ့ဝင်တော့ပါအဲ့တော့ကျွန်တော်ဒီမှာ custom ရှိပါတယ် custom ရဲ့ view ညာလေးကိုကျွန်တော်က click လုပ်ပါပါမယ်ပြီးတော့ check view setting ဆိုတာပေါ်လာမယ်အဲ့တော့ click ထပ်လို့ click ထပ်လို့ပြီးတော့ကျွန်တော်တို့ကအဲ့မှာဒီမှာ back key လေးရှိပါတယ် back key လေးကိုနှိပ်အဲ့မှာခုနကကျွန်တော်သွားခဲ့တဲ့ check command ကိုပြန်တွေ့မယ်ဒီမှာ check command ကနေပြီးတော့မှကျွန်တော် next
Nih solusi ni, tu mak kuna jono pilih ni awal awal ni, emak jono solusi ni, tambah lagi dia mak pilih tu nama solusi ni. Jono yang kau tu saya safety parameter, tuaran ni, nanti, itu apa yang kau main?